Hello အားလုံးပဲမင်္ဂလာတက်နေခင်ဗျာခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ Channel တဲ့ကိုရောက်ရှိလာသူရောက်ရှိတိုင်းဒီနေ့မှာအဆက်ဆက်အရာအစီအပြေကြပါစေလို့ကျွန်တော်ကဆုတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီနေ့မှာသတင်းတူတွေရှိတာဖြစ်ပါတယ်เนาะအဲ့တော့မနေ့ညတက်လာတဲ့သတင်းတူတစ်ပုဒ်ကဘာလဲဆိုတော့ဒီရွှေဆိုင်ပိုင်ရှင်တော်တော်များများကိုစစ်ကောင်စီကဖမ်းဝရမ်းထုတ်ထားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်เนาะဟုတ်ပြီအဲ့ဒီသတင်းလေးရဲ့နောက်မှာပေါ့เนาะဒီရွှေဆိုင်နဲ့ပတ်သက်တဲ့သတင်းတွေကိုပေါ့เนาะဒီကျော်စိုးဦးနဲ့ကျော်မင်းတို့ကသူတို့ဘယ်လိုမျိုးလော်ဘီလုပ်ထားလဲဆိုတော့ကျွန်တော်တို့သွားယူမှကြည့်ရမှာဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးဒီရွှေဆိုင်နဲ့ပတ်သက်တဲ့သတင်းလေးကနေစပြီးမှ reaction လုပ်ကြည့်လိုက်အောင်နော်ဟုတ်ကဲ့ဒီမှာခစ်တက်ကတင်ထားတဲ့သတင်းပေါ့နော်ရွှေဈေးနှုန်းများမြင့်တက်အောင်ပြုလုပ်တည်ဦးစုကတဲ့အောင်သမားရီရွှေဆိုင်ပိုင်ရှင်ဦးအောင်စံဝင်ဇွဲထက်ဝိတ်စိန်နဲ့အကယ်ဒမီရွှေလုံကအပါဝင်ရွှေဆိုင်ပိုင်ရှင်နဲ့ကုံတဲ့ဆေးကိုစစ်ကောင်စီကဖမ်းဝရမ်းထုတ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့မနေ့ကဖမ်းဝရမ်းထုတ်တယ်ဖမ်းဝရမ်းထုတ်ထားသူတွေရဲ့ဒီမှာနာမည်လေးတွေမှာရေးထားတယ်ပေါ့နော်ဒီမှာကျွန်တော်ဖတ်ပြမယ်ဆိုရင်အောင်သမารီရွှေဆိုင်ပန်ရှင်ဦးအောင်စံဝင်နဲ့နှစ်ကဇွဲထက်ရွှေဆိုင်ပန်ရှင်ဦးစံဝင်အကယ်ဒမီရွှေသက်စင်လုံကဦးမျိုးသူဝင်းဝိတ်စင်ရွှေဆိုင်ပန်ရှင်ဦးအောင်ကောင်းမြတ်စိန်ကျော်မိုးရွှေဆိုင်ပန်ရှင်ဦးကျော်ငိမ့်ခရမ်းသုံးကရွှေဆိုင်ပန်ရှင်ဦးတက်နောင်ဝင်းရွှေစင်ဝင်းရွှေသက်စင်လုံကဦးအေးကျူဦးကျော်ဝင်းပန်းသီးရွှေကုံတဲဦးညီညီဦးချက်ကြီးရွှေကုံတဲဒေါ်တင်တင်ခိုင်စန္ဒတင်ရွှေကုံတဲတို့ကိုဖမ်းဝရမ်းထုတ်တာကြောင့်စစ်ကောင်စီကကြေညာထားပါတယ်တော့နော်အဲ့တော့ထူးခြားတာကတော့တို့ရဲ့ဒီတက်တက်ခိုင်လို့ပိုင်နေရွှေနန်းတော်တို့စိန်နန်းတော်တို့တွေမပါဘူးပေါ့နော်။ဒါကြောင့်ဘုံချုပ်ကြီးတွေပိုင်ဆိုင်နေရွှေနဲ့ရွှေဆိုင်တွေမပါဘူးဆိုတော့ကိုတွေ့ရပါတယ်နော်။ဒါကတော့ရွှေဆိုင်တွေရဲ့ပုံလေးပဲဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့ပေါ့နော်။ရခိုင်ပြည်စစ်တွေမျိုးဗျိုင်းပြည်ကျွရမှာစစ်ကောင်စီရဲ့အစုလိုက်အပြုံလိုက်တပ်ဖြတ်မှုပေါ်တဲ့ငင်းချိုင်းတန်ကာတပ်မကအဖွဲ့ PSU ရဲ့ချိန်ညာချက်ထုတ်ပြန်ထားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်။အဲ့ဒီမှာတော့တော်တော်လေးကိုစိုးပါတယ်နော်။ပြည်သူပေါင်း40ကျော်ကိုမတရားတော့တွေ့ရတယ်ပေါ့နော်။ဟုတ်ပြီကျွန်တော်တို့သတင်းပုတ်ကတော့ဒေါနာတောင်ပေါ်ရင်းနဲ့အောင်စက်စစ်ကြောင်းကိုတိုက်ခိုက်မှုစစ်သား6ဦးထက်မနည်းပြောစာဖြစ်သွားပြီးတော့တနက်6လက်သိမ်းဆည်းရမိတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့ဒီအောင်စက်စစ်ကြောင်းရဲ့အခြေအနေကတော့တည်တယ်ပဲပေါ့เนาะမနေ့ကလည်းကျွန်တော်ဗီဒီယိုတို့တင်ထားခဲ့တယ်ပေါ့เนาะလုံးဝအရှိစက်တိုးလို့မရတဲ့အခြေအနေမှာဖြစ်ပါတယ်เนาะနောက်ထပ်တစ်ပုတ်ကတော့ဗာလဲဆိုတော့ရေဖြူမြို့နယ်မှာတဲ့ခမရ၄၃ရက်ကိုတိုက်ရမှာဗိုလ်ကြီးဇင်ဝင်းအောင်နဲ့၎င်းမိသားစုဂျာဖြတ်တိုက်ခိုက်ခဲ့ရပြီးဗိုလ်ကြီးဇင်ဝင်းအောင်မြေဩစာဖြစ်သွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်เนาะဒီမှာဒီတိုက်ခိုက်တဲ့အဖွဲ့ကတော့ရေဖြူပြည်သူ့ကာကွယ်ရေးတပ်ဖွဲ့ YPPDF လို့ဖော်ပြထားပါတယ်เนาะဒါကတော့ဒီဘိုးကြီးရဲ့ဒီပြည်နှံဝင်အရာရှိလက်မှတ်ရဲ့ကားဖြစ်ပါတယ်เนาะဟုတ်ကဲ့ဒါလေးတွေကတော့ဒီအတွက်သတင်းလေးဖြစ်ပါเนาะဒီမနေ့အတွက်သတင်းလေးဖြစ်ပါတယ်အဲ့ဒီရွှေဆိုင်ကိစ္စနဲ့ပတ်သက်ပြီးတော့ကျော်မင်းမင်းကဘယ်လိုပြောထားလဲဆိုတော့ကျွန်တော်တို့တွားမှအတူတူ reaction လုပ်ကြည့်လိုက်အောင်เนาะ $ကိစ္စရွှေဒေါ်လာကိစ္စတော့ဒီအပိုင်းဒီနေ့ဆိုရင်ဈေးလေးနည်းနည်းပြန်ကျလာတယ်မဲဈေးလေးပြန်ကျလာတယ်ဒီနေ့ရွှေနည်းနည်းပြန်ကျတယ်ရွှေနည်းနည်းပြန်ကျတယ်ရွှေ15ပဲဆိုရင်တော်တော်ကျသွားတယ်ဒေါ်လာဆိုရင်ပြန်ကျတယ်အကျပဲပြောပါတယ်ဘာဖြစ်လို့များလဲပေါ့ပြီးတော့ကျမှာပေါ့ဗျာခင်ရွှေသမားတွေရောရွှေသမားတွေရောလက်ငွေလက်ကြီးသမားတွေချိုးနေလေခွေးတို့ခဏလာအောင်တော့ဆိုတော့ခေါ်လိုက်တော့အကုန်လက်ပြန်ချိုးချဲပြေးတဲ့ကောင်ပြေးဟိုသွားပြီးတော့ကုတ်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 နဲ့သွားပြေးတဲ့ကောင်ပြေးဒီနေ့မနေ့တနေ့လွန်ခဲ့တဲ့နေ့ရက်သုံးရက်တွေမနေ့တနေ့ရက်လာတော့စပြီးတော့တုံးလေးစရိုက်အချိုးတွေခုသွားပြီးတော့မှအေးစစလေးဖိတ်တော့မုတ်ဆိုင်နဲ့စကားပြောနေကြတယ်တဲ့ဟိုကမေးတာဟုတ်ခေါ်မေးတော့စကားပြောပေးနေရတယ်မပြောလို့လည်းမရဘူးလေနော်ဆိုတော့အဲ့လိုလေးကြီးကြားတယ်ကြားတာနော်ဟိုဖမ်းတာမဟုတ်ဘူးနော်မဖမ်းဘူးမဖမ်းဘူးတို့ကကိုကြီးခဏလာအောင်ကျွန်တော်ပြောစရာလေးရှိလို့အချိန်လေးတိကျလို့ဆိုတော့စာအုပ်လေးကိုင်းဘောပဲလေးကိုင်းဗားလေးကိုင်းသွားအောင်ဟုတ်ကဲ့မဟုတ်ဘူးဒီလိုကဒီလိုပါခင်ဗျဒီလိုသွားပြီးရှင်းပြနေရတယ်အဲ့လိုရှင်းပြနေတဲ့ကာလမှာဒီဘက်မှာတော့သွားရောလန့်ပြန်ပြီးတော့အကုန်အယောင်းနေပေးသွားပြီးအကုန်ပိတ်အကုန်ကျကုန်ရောဈေးတွေနည်းနည်းလေးပြန်ကျသွားဒါမဲ့ကျွန်တော်တို့ကဓာတ်မျိုးကအချိန်မောင်းရတာကြုံခဲ့ပြီဆိုတော့စဉ်းစားနေအခုလည်းပြန်ကြတာပဲခဏနေပြန်တက်လာမလားကျွန်တော်အဲ့ဒါစဉ်းစားနေရတယ်ခဏနေပြန်တက်လာမလားအခုလည်းကြတာပဲဒါပေမဲ့ခဏနေပြန်တက်လာမလားဆိုတော့အချက်ကိုစဉ်းစားတယ်ပြီးတော့ဒီလုပ်ငန်းရှင်တွေလည်းမကြောက်မရွံ့ဒီလိုကစားရဲသလားတစ်ချိန်မဟုတ်မဟုတ်နှစ်ချိန်မဟုတ်သုံးချိန်မဟုတ်ဒီသုံးနေအတွင်းမှာခင်ဗျအချိန်ချင်းလုံနေတာဆိုတော့ဒီလူတွေကဒီလောက်လုံရဲသလားလုံရဲလို့လားဓာတ်မျိုးဖန်ခံနိုင်တယ်ဒီလောက်ကြီးပေါ့လုံရဲလုံရဲသလားဒါမှမဟုတ်လေလက်တလုံးချမ်းစကားပြောပြီးထွက်လာလို့ရနေလို့လားဘာလဲကျွန်တော်လည်းမသိဘူးအဲ့အတွန်းတိလိုက်ကျွန်တော်မသိဘူးဒါပေမဲ့ဒီကြတော့ရွှေဈေးဒေါ်လာဈေးတက်တာတာမန်တော့မဟုတ်ဘူးယူသားတော့မဟုတ်ဘူးအဲ့ဒါတော့ကျွန်တော်နားလေယူသားတော့မဟုတ်ဘူးမယူမသားတော့သိကြတယ်မယူသားလို့တက်တော့ဘယ်ယူသားတက်မလားဖြစ်နေရတယ်တော့ဒီနေ့အဲ့ဒါရွှေလေးဝါးဒီနေ့โอเคဒါကတော့ကျွန်မင်းပြောထားတဲ့ဒီရွှေဆိုင်ပိုင်ရှင်တွေကိုသူခေါ်မေးတယ်ဆိုတဲ့ပုံသတင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့ဒီနိုင်ငံရေးကစီးပွားရေးကိုသူတို့ဒီမလာဆိုရမထိနေတာသိကြတာပေါ့နော်အဲ့ဒီပေါ်ဒီမှာအခုကတော့အားလုံးနဲ့တက်ဆိုင်လာပြီပေါ့နော်တော်လိုင်းကြီးကရွှေဆိုင်ပိုင်ရှင်တွေကိုအခုလိုမျိုးဖမ်းဝရမ်းထုတ်တဲ့အစီအစဉ်ဖြစ်ကုန်ပြီပေါ့နော်ဟုတ်ပြီနောက်ထပ်ဒီသတင်းကိုပေါ့နော်ဒီသတင်းဒီရွှေဆိုင်ပိုင်ရှင်နဲ့ပတ်သက်ပြီးတော့ပေါ့နော်ဖမ်းဝရမ်းထုတ်တဲ့သတင်းတက်တက်လာချင်းကျော်စိုးရဲ့ဗီဒီယိုတွေတက်လာတာဖြစ်ပါတယ်နော်အဲ့တော့ကျော်စိုးဘာတွေပြောလဲတစ်ချက်လောက် reaction လုပ်ကြည့်လိုက်အောင်နော်
အားလုံးမင်္ဂလာပါဗျာအစိုးရစိုးပါဒီနေ့ဆိုတာနေ့ရက်လေးပေါ့ဆိုတာနေ့ရက်လေးဆိုတော့ကျွန်တော်တို့ပထမတော့ကျွန်တော်တို့တင်းမတင်ဘူးဆိုတော့ဒီနေ့နေခဲ့တာပါဗျာတိုးတော်လည်းပဲကျွန်တော်မိတ်ဆွေတွေတူးတူးပြီးထားတဲ့အချိန်နဲ့တင်းတော့တင်းဖြစ်လို့ကျွန်တော်လည်းကြိုးပမ်းပြီးလာဖြစ်ပါလေဘာလို့ကတော့ကျွန်တော်နိုင်ငံတော်အစိုးရအဖွဲ့ရဲ့ဆောင်ရွက်ချက်ပါဒီတပါနိုင်ငံတော်အစိုးရအဖွဲ့ရဲ့ဆောင်ရွက်ချက်ကိုကျွန်တော်တို့ကလည်းဝတ်တာလို့နော်ဝတ်တာလို့တင်ကြရတယ်မှတ်တင်ကြရတယ်ဖြစ်ပါတယ်အဲ့တော့ပြီးခဲ့တဲ့ကာလတွေကကျွန်တော်တို့ဒီရွှေစည်းကစားနဲ့ပတ်သက်ပြီးဒီနိုင်ငံတော်ကနေပြီးတော့ဒေါက်ဆော့ကိုကျွန်တော်အသိပေးတာတွေလုပ်ခဲ့ပါတယ်တော့အရေးကြီးမလို့လည်းပြောခဲ့ပါတယ်ကျွန်တော်တို့အဲ့ဒီချိန်တော့ကျွန်တော်ထင်တယ်ဗျာနိုင်ငံတော်ကအသိပေးတာတကယ်ဒါဘယ်လောက်ပဲပဒဝူဖန်ဆီးထားတယ်ဆိုတော့နိုင်ငံတော်ကလည်းချပြခြင်းမရှိဘူးလို့ကျွန်တော်တို့ကလည်းလေဒီပေါ်မှာအောက်လို့အောင်ရတယ်ဖြစ်ကြပါတော့ဖန်ဆီးထားတယ်ဆိုရင်အများကြီးသူသိအောင်ချပြပါဦးလေကျွန်တော်တို့ဆိုတာကျွန်တော်တို့ရဲ့ဒါကျွန်တော်တို့ရဲ့ယူဆချက်ပါဗျာဒီနေရာမှာလွှဲရင်လည်းပြောပါဦးအဲ့တော့ဒီနေ့ဒီနိုင်ငံတော်ဆုံးအဖွဲ့ရဲ့ဆောင်ရွက်ချက်ပါဒီပေါ်မှာကျွန်တော်ကဝန်ကြီးဝန်သားလည်းခြုံလဲခြုံဆိုပါတယ်ဒီချိန်မှာတော့ဖြစ်ပါလားဒီနေ့ Facebook အပေါ်မှာဒီဇေနုမတီမကြီးပြောင်းပြုလုပ်နေသူတွေကိုနိုင်ငံတော်ကပြောဖော်ထုတ်ဖန်ဆီးရည်ယူလိုက်ပါတယ်နံပါတ်1နိုင်ငံတော်ဆုံးအကနိုင်ငံတော်ဒီချိန်အကြေနိုင်ငံတော်ဒီချိန်အကြေနဲ့တရားဝင်စုမေးအတွက်အလေးထားဆောင်ရွက်ရှိရပြီးတော့မှလောကတာနာအနေဖြင့်နိုင်ငံတော်ဤစီဝါရေးကွန်ပျူတာမှုအနောက်ဆက်အားဒါဖြစ်စဉ်ရည်ရည်ဒီလိုရှိစုမေးအတွက်အကြောင်းဝယ်တကယ်မဖြစ်သည့်လေပကာစေတို့များကိုဒီမီဒီယာများမှာတစ်ဆင့်ဝါလာဖြတ်ကြည့်ရွှေစင်းသုံးအားစေကစားပြီးနိုင်ငံစီဝါရေးမငြိမ်မသက်ဖြစ်စေရန်ဆောင်ရွက်ရှိကြောင်းတရင်ရသက်ဆက်လူမျိုးပုံစံများကပေါ်ထုတ်ဖန်ဆီးနိုင်ဆောင်ခဲ့ပါတယ်။အမတ်နေကအထူးသဖြင့်ဆောင်ရွက်ရမှာရွှေစင်းမတီမီဖြစ်အောင်ဆောင်ရွက်ရရှိတဲ့တရားမဝင်ရွှေရောင်းကိုပြုလုပ်တဲ့ပွဲစားများအပေါ်မှာစုစုပေါင်း21ဦးကိုတဲ့ကျွန်တော်တို့ပေါ်ထုတ်ဖန်ဆီးရရှိခဲ့ပါတယ်။21ဦးနော်21ဦးအဲ့ဒီလူတွေရဲ့ထပ်ဆူချင်တာအရာလေဒီလိုရှိစုဘက်တွင်ဈေးနှုန်းမတည်မငြိမ်ဖြစ်အောင်တော့ဘယ်ကနေပြီးတော့ဆောင်ရည်ရရှိတဲ့ဥပဒေကံဆဲဝဲဥရနေကြီးခေါ်ယူစစ်ဆေးနိုင်ရဲ့အတွက်စစ်ဆေးခေါ်ယူစစ်ဆေးနိုင်ရဲ့ဆောင်ရွက်ခဲ့ရတယ်ဒါကြောင့်လို့ဒီတရားဥပဒေစိုးမိုးအခွင့်အရေးများကြီးဖန်ဆီးခြင်းမခံရစေခေါ်ပြတိတ်ဆောင်လေးရရှိတော့ပြရပါလေအဲ့မှာကျွန်တော်တို့ဘယ်သူတွေပါလဲဆိုတော့နံပါတ်1အမတ်တက်ကကျွန်တော်တို့စိန်ကျော်ရွှေမိုးရွှေသာစိန်ကျော်မိုးရွှေသာသူနာမည်ကဦးကျော်ငင်းသူလည်းဖတ်ပြပါလေနောက်တစ်ခါကျွန်တော်အကယ်ဒမီရွှေသားစီလောင်ငင်းဦးမျိုးသူဝင်းသူလည်းဖတ်ပြပါလေလည်းသူလည်းဖတ်ပြပါလေနောက်တစ်ခါကျွန်တော်ခရီးသုံးကရွှေသာအပိုင်ရှင်ဖြစ်သူကဦးတနာဝင်းသူလည်းဖတ်ပြပါလေနောက်တစ်ခါကျွန်တော်ဇွဲထက်ရွှေသာဦးစာဝင်းသူလည်းဖတ်ပြပါလေဒါပြောရရင်ကျွန်တော်ဒမေကြီးရဲ့အော်တိုမာတီပေါ့ဗျာ။အော်တိုမာတီရွှေဆိုင်။ပန်းရှိဖြစ်သူဦးအောင်ဆောင်ရဲ့သူလည်းဖတ်ပြပါလေ။နောက်တစ်ခုကကျွန်တော်ဝိတ်စိန်ရွှေဆိုင်။တကယ်ဒမေကြီးတွေကနော်။နောက်ကမှဒီလက်မဲတွေကသူတို့နော်။ဒီတိုင်းပြည်စီဝါရေးမပြတ်ပြတ်အောင်မငြိမ်းဘူး။တိုင်းပြည်စီဝါရေးကျွန်တော်ခရုတ်ခရဲပြောင်းဒီလူရဲ့နောက်ွယ်ကနေဒူးနဲ့နေလောက်နေတာ။ဝိတ်စိန်ရွှေဆိုင်။ဒမေကကျွန်တော်တို့ဦးတင်ကောင်းပြတ်သူလည်းဖတ်ပြပါလေ။နောက်တစ်ခါကျွန်တော်ရွှေစင်ဝင်းရွှေသားစီလောကကသူလည်းထွက်ပြပါလေနောက်တော့ကျွန်တော်ဥကျော်ဝင်းခပန်းသီးပွဲသားတော့ပဲသူလည်းထွက်ပြပါလေနောက်ပြောတော့ဥညီညီဥခချက်ကြီးထွက်ပြပါလေနောက်ပြောတော့ကျွန်တော်ဒေါက်တေတေခါခဆန္ဒတေသူလည်းထွက်ပြပါလေနံပါတ်၄ထို့ကဲ့သို့ကြေပြေးရွှေစုကတင်ဈေးနှုန်းမတည်မငြိမ်ဖြစ်အောင်ဆောင်ရွက်ရှိသည့်တရားမှုရွှေရောင်းဝယ်ပြုလုပ်နေသည့်ပွဲသားများအပေါ်ဝင်ဖန်စီရမီတေခဲနေစက်ကဦးရဲ့ဦးရည်နဲ့အညီထီအောင်ဆိုတာအရေးယူဆောင်တာမျိုးဖြစ်ကြအောင်လဲထို့ပြင်ခပြေးတိတ်ဆောင်ရရှိသည့်တေခဲဆယ်ဦးကိုလည်းဦးရည်နဲ့အညီအရေးယူနိုင်ဆောင်ရွက်ရှိပါတယ်မိဘပြည်သူများအနေနဲ့ဒီပို့ပို့လေးကိုတက်တာဒါဒီသက်ဆိုင်ရာလုံခြုံဖွဲ့တွေကိုကျွန်တော်လှုပ်ဝက်ပြီးတင်ပေးနိုင်ပါတယ်လူမျိုးထုတ်ပြန်တယ်တော့ကျွန်တော်တို့ဘာသာဆိုဆိုပါလဲကျွန်တော်တို့ဘာသာဆိုတော့သမီးရွေးချင်တာရှင်းလေးဒီနိုင်ငံတော်ပတိမီဖြစ်အောင်တော့လုပ်ခဲ့သူတို့ကျွန်တော်အပြည့်ချင်းနေချင်တာကဲနော်သူတို့ရဲ့အပြည့်ရှင်းစီချင်တာလို့ပြောတာထုတ်ပြောရသေးတယ်နော်အမှန်သူတို့အောက်ကမထိန်နိုင်လို့ဒီရွှေစားပတ်ရှင်တွေကိုအပြစ်ပုံချတာအားလုံးသိပြီးသားပါနော်ဒီလူတွေကြောင့်ကျွန်တော်ဘူဟာဘောများစွာကျွန်တော်အချက်လေးတွေတွေ့ရဲ့လူတွေအသက်ရှင်နေမှုများစွာကျွန်တော်တို့အနောက်ဆက်တွေဖြစ်တယ်ဒါနိုင်ငံတော်ရဲ့ဒီဆောင်ချက်တနည်းအားဖြင့်ဒါဆက်ကအစိုးရအဖွဲ့ဆောင်ချက်ကျွန်တော်တို့ကြိုဆိုပါတယ်ကျွန်တော်ဒီတည်နေကျွန်တော်ကြိုဆိုလို့ကျွန်တော်ဒီနေ့ဖြစ်ပါတယ်အဲ့တော့ဒီနေ့မှာကျွန်တော်တို့အတိုင်းပြည်ပတိပင်းဖြစ်အောင်ရွှေစည်းကစားတဲ့အဲ့ဆိုဒီကနေ့အုပ်စုအများကြီးရခိုင်ကကျွန်တော်တို့တက်တဲ့ပြောဗျာရခိုင်ကအရင်ဒီအစိုးရလက်ထက်မှာရဲရဲတောက်ခဲ့တဲ့ပုံပုံတွေဒီကမှာတော့နေရောနေမယ်လို့ထင်မှာပြောတော့တက်ကြည့်ဒီဆွေပြေးတဲ့အုပ်စုတွေကတပြေးတဲ့အုပ်စုတွေမှာပါတဲ့ပုံပုံတွေကပြီးခဲ့တဲ့အန်ဒီအစိုးရလက်ထက်မှာအန်ဒီအစိုးရလက်ထက်မှာတကယ့်ရဲရဲတောက်ဟဲ့လားဒုံမမေဆိုတဲ့အုပ်စုတွေအဲ့ဒီဒုံမမေဆိုတဲ့အုပ်စုတွေကလာတက်ကြည့်သူတို့ရဲ့
တို့မှာကျတော့စီးပွားရေးအင်ဖရာရှိတယ်စီးပွားရေးအင်ဖရာရှိတဲ့အခါမှာတို့ရွှေဈေးကမတည်ငြိမ်ဖြစ်အောင်တနည်းအားဖြင့်တိုင်းပြည်စီးပွားပြောင်းအလုပ်တာခင်ဗျာရှင်းရှင်းလေးလူလူတယောက်စီးပွားပြောင်းလို့တာမဟုတ်ဘူးတိုင်းပြည်စီးပွားပြောင်းလို့တာတိုင်းပြည်စီးပွားပြောင်းလို့တာအဲ့ဒီလူတွေဘယ်သူတွေလုပ်လဲဆိုတော့ကျွန်တော်နံပါတ်1နံပါတ်1စိန်ကျော်မျိုးရွှေဆိုင်ပိုင်ရှင်ဦးကျော်ကြီးနံပါတ်2ကျွန်တော်အကယ်မီရွှေဆိုင်တွေလုပ်ငန်းပိုင်ရှင်ဦးမျိုးသူဝင်းနံပါတ်3ဦးတက်နာဝင်းခရတော်ကရွှေဆိုင်နံပါတ်၄ဇွဲထက်ရွှေဆိုင်ဦးဆောင်ဝင်းနံပါတ်5အောင်ကမာရီရွှေဆိုင်နံပါတ်ကြီးပဲနော်ဦးအောင်ဆောင်ဝင်းနောက်တစ်ယောက်ကကျွန်တော်ဝိရှိဝိစိန်ရွှေဆိုင်ဦးအောင်ကောင်းမြတ်နောက်တစ်ယောက်ကကျွန်တော်ရွှေစင်ဝင်းရွှေတန်းတွေလုပ်ငန်းပိုင်ရှင်ဦးရဲ့ကျူနောက်တစ်ယောက်ကကျွန်တော်ပွဲစားဦးကျော်ဝင်းကပန်းသီးနောက်တစ်ယောက်ကကျွန်တော်ဦးညီညီဦးခချက်ကြီးဒေါ်တင်နေခိုင်ဆန်တော်တင်ပွဲစားအဲ့ဒီဆယ်ဟောင်းထွက်ပြေးသွားပြီဒီဆယ်ဟောင်းကိုဖမ်းဆီးရပြီလို့နိုင်ငံတော်ကနေပြောကျွန်တော်ဆောင်နေတယ်အဲ့တော့ဆောင်ရကမှာဒီလူတွေကိုကျွန်တော်ထိရောက်ကင်းထန်တဲ့အရေးယူမှုတွေနဲ့ဆောင်ရတာဖြစ်ပါတယ်အဲ့တော့ဒါတော့ကျွန်တော်တို့နိုင်ငံတော်နဲ့သက်ဆိုင်တဲ့ကိစ္စတော့ညှားကြမလို့ပြအရှင်းရှင်းလေးကဲနော်အဲ့လိုမျိုးဖောင်းရထုတ်ရဆိုတီချာပေါ့နော်ဒီရွှေဆိုင်မှာကြံခဲ့တဲ့ပစ္စည်းတွေဘာညာပိုင်ဆိုင်မှုတွေအားလုံးကတော့တွားပြီပေါ့နော်ကျွန်တော်တို့လည်းကျွန်တော်လည်းအတူတူပဲကျွန်တော်လည်းကနိုင်ငံတော်ရဲ့အကျိုးစီးပွားနိုင်ငံသူနိုင်ငံသားရဲ့အကျိုးစီးပွားကိုကျွန်တော်ကသက်ဆက်ပေါက်တယ်ကျွန်တော်အပြည့်ရှင်းမလိုက်လုံးမသေးတယ်နာပေးမလိုက်ကျွန်တော်ရှင်းတယ်နော်တချို့ကျွန်တော်သတင်းမီဒီယာအလုံးလုံးနေတယ်သတင်းမီဒီယာအလုံးလုံးပြီးတော့ကျွန်တော်ကဗျာရရှိတဲ့သတင်းအချက်အလက်တွေကိုကျွန်တော်ပြည်ပနိုင်ငံတွေကိုတတိယပြည့်ပြည်ပလက်ကင်တုံးတွေကိုကျွန်တော်ကသတင်းပြန်ရောင်းစားတယ်ဟုတ်ကဲ့အဲသတင်းကတလောက်ပါပဲနော်သူထပ်ပြီးတော့ပြရတော့ပါနော်ဟုတ်ကဲ့ဒါဆိုရင်တော့အားလုံးလည်းတည်ပြီးသားဖြစ်မှာပါနော်ရွှေဆိုင်နဲ့ပတ်သက်တဲ့သတင်းလေးတွေကဒီလိုရှိနေပါပြီနော်အဲ့တော့ဒီနေ့လေမှာတော့ဒီထပ်ပြီးတော့တက်လာမယ်လို့ယုံကြည်တယ်ပါနော်တေးစိတ်ဘယ်လိုမျိုးဖြစ်လဲဘာညာပါနော်အခုအချိန်မှာတော့သူတို့ဖောင်းဝါးထုတ်တယ်ပြေးသွားတယ်ဆိုတဲ့အစီအစဉ်ပါနော်နောက်ပြီးတော့ပိုင်ဆိုင်မှုတွေဘယ်လိုသိနေပါညာဆိုထပ်ပြီးတော့လာအောင်မယ်လို့တော့တည်ရတယ်ပါနော်အဲ့တော့တော်လိုင်းရင်းမှာတော့အားလုံးတည်နိုင်မယ်ဒီရွှေဆိုင်ပိုင်ရှင်ထဲကလူတွေလည်းမပေါလို့တော့မပြောနိုင်ဘူးเนาะဒါပေမဲ့လည်းဒီတော်လိုင်းရေကိုမတိပါတာနေတဲ့ဟာတွေပေါ့เนาะအခုချိန်မှာတော့အားလုံးကိုထိတာပေါ့เนาะနောက်ပြီးတော့ထပ်ပြီးတော့လာအောင်မှတခုကဘာလဲဆိုတော့ရွှေဆိုင်ပြင်လာမဲ့တခုရှိပါသေးတယ်အဲ့ဒါဘာလဲဆိုတော့အမှုပညာရှင်တွေဖြစ်ပါတယ် Facebook အကြောင်းပြောတဲ့တရားပေါ့เนาะသူကအခုဒီအမှုပညာရှင်တွေပတ်သက်ပြီးတော့လည်းသူတော်တော်လေးကိုဒီဘောမနေတာတွေ့ရတယ်เนาะအဲ့တော့ဒီစစ်ကောင်စီကနေဘယ်လိုမျိုးထပ်ပြီးတော့ပေါ့เนาะဒီအမှုပညာရှင်တွေပတ်သက်တဲ့ဟာတွေကိုရေးရုံမလဲဆိုတော့အခုဒီအပိုင်းမှာထပ်ပြီးကြားရအောင်မလဲပေါ့เนาะကျွန်တော်တို့သတင်းတွေတွေ့နေရတယ်ပေါ့နော်ဟုတ်ကဲ့ဒီနေ့သတင်းလေးကဒီလောက်ပါပဲနော်နေ့လည်ကြပါနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမှာနော်